ပူဇိတာထားတော့အဲ့ဒီမယ်ဘုသူအနက်ကကြားနာပေးရတော့မကြားလိုက်တိခာဓမ္မအတိခာဓမ္မလောကုတ္တရာဓမ္မဒီအာဒီနာတိခာဓမ္မအတိခာဓမ္မလောကုတ္တရာဓမ္မအစရှိတော်နေနာနိဖြင့်မကဲ့နော်ပူဇိတာပူဇော်အကုန်တော်ဓမ္မပိတရားတို့ကိုလီးလို့ပြောမှာနော်ဒါကြောင့်မနေ့ကရောက်ကမရှားနိုင်လို့နော်ရန်လုံးမမှာဆို ရပါလေ။ဘုရားဗုဒ္ဓဘုထေမေပူဇိတာပူဇော်အကုန်တော်ဓမ္မပိတ်ပြီနဲ့ပြောတာရတာရေ။ဓမ္မ။တရားတို့ကိုလီးဘဂဝါတာဝုဒ္ဒါလို့ထည့်တာကြားလိုက်။ဓမ္မ။ဘဂဝါတာမြတ်စွာဘုရားဒီဝုဒ္ဒါဟောတော်မူကကုန်ပြီ။အဲ့တော့ပူဇိတာဆိုတဲ့ဝါစကပုရိယဝဇ္ဇဘုထည့်လိုက်တော့ဓမ္မ။အဲ့ဒီဓမ္မတွေဘာတတ်သိရှိတော်ဟဲ့။ပူဇော်အတ္တဓမ္မတတ္သိရှိ။အဲ့လိုမြင်ရမှာကြားလိုက်။ဓမ္မ
င်းနဲ့ပြောတာပေါ့နော်မှန်ပါဗျာအဲ့ဒါဟိုမှာပူဇိတာဟိုမှာပူဇာရဟာဒီဒိဗ္ဗာယောလို့ဖွင့်တယ်ကြားလားမှန်ပါဗျာရမလားဟိမှန်ပါဒီအဲ့လိုကြည့်ရတယ်ပူဇာရာပူဇော်ခြင်းကထိုက်ကုန်တော့တွေ့လားဟိမှန်ပါဗျာဓမ္မတရားတို့ကိုညာစရာခုနကကြားလားဟိထဲ့ပေါ့ခုနလိုပဲဘဂဝတာဝုဒ္ဓာဣတိယိကအတိတ်ပါယော
ဣတိယဣတိကအဓိပ္ပာယောအလူရှိရသောအထောအနတ္တိလို့ပြရမှာပေါ့ကြားလိုက်ရေဒီသဘောပေါက်ပြီနော်ဒီမနေ့ကတော့ကပူဇိတာယဘာကောက်တယ်လို့မသိလို့ကြားလာဒီပူဇာတာလို့ဘယ်လိုပဲဖွင့်ဖွင့်မဖွင့်ဖွင့်မနေ့ကတော့ကအရာကောက်မရလို့တပည့်တော်ကမဆိုတာကြားလာပါပါဗျာမသိလို့မဟုတ်ဘူးကြားလာပါပါဗျာအရာကောက်မသိဘဲနဲ့ရန်ဆိုတော့အဲ့ဒီလိန်လာဘာလာစသည်ရောလားပါပါဗျာဒါကြောင့်ဒီနေ့ဘာကောက်မှာတို့ဓမ္မအဲ့ဒီပူဇိတာယဓမ္မကိုကောက်ကြားလိုက်ပါပါဗျာရပြီရပြီပိုင်းသွားပြီနော်ပါပါဗျာအဲ့ဒါမှတ်ကဲကဲရပြီကွာကျမ်းမာတာကြည်ရပြီအဲ့တော့ကဲပူဇိတာဟူသောဓမ္မနေတ္တဗာကိမ့်ဖို့ကိုရှင်းမလားယေတမပူဇာရဟဟူအရဟတရာနှင့်ဖွင့်ရပြသောကြောင့်ဘာသာရဏကျမ်းမဲ့ဘာသာရဏကျမ်းနားလည်ပြီလားယေတမယကဲလို့တာပူဇာရဟောဒီပစ္စည်းသာရီစီရှင်းရမလားယေဒါကြောင့်ကံမယုံနဲ့ပူဇာတကဝုဒ္ဓမာဝိပါဖြင့်ပူဇာတကဝုဒ္ဓမာဝိပါဖြင့်သောတာကံမယောဟာဇာနာပါပါလဇေပူဇိယံေပူဇိယံေပူဇိယတေပူဇိယဝေပူဇိယေပူဇိယမေရပါလေအရာကောင်းနဲ့အရာကောင်းဖြင့်ရောတော်ဖြင့်ပြုတ်ပြေဝိကာဘုံလင်ဖို့နဲ့ချပူဇိတော်ပူဇိတာကြလားဆိုပူဇိယံတေတိပူဇိတာဓမ္မဟေးရှင်းမလားယေပူဇိတော်သောတံဝနိတ္တဗာကိဘုဂ္ဂိုလ်ပူဇာရာဟုအရဟတရာနှင့်ပွေပြသောကြောင့်ပူဇိယံတေတိပူဇာဟုအဲပူဇိယံတေတိပူဇိတာဟုကမ္မတဝဒနာတာပြုပါလေရှင်းမလားယေမှန်ပါဗျာအဘောဘုံရင်လိုက်တိုင်းပေါ်ပါပူဇာရာဟုသောတံဝနနာဘတ်ဖြင့်ပူဇိတာဟုသောဒါဝိတ္တဗာပုဂ္ဂာပူဇတတပစ္စည်းလို့အရင်ပြောလိုက်ပါနော်အေးယင်းပုဂ္ဂိုလ်ပူဇိယံတေတိပူဇိတာဟုကမ္မတဝဒနာတာပြုတပစ္စည်းကနဲ့၌တက်လို့သိစေသည်ရှင်းမလားယေပြီးစေပေါ့ကွာနော်ဒီမနေ့အကုန်ဆုံးသားရင်ဟုတ်လားယေမှန်ပါဗျာဒီနေ့အာသဟာရိယလည်းပြီးသွားရင်နော်မှန်မနေ့ကပြောတယ်နော်ပြီးတော့တက်ကုနေရံတော့မလားယေမှန်ပါဗျာတက်ကုနေရံကဟုတ်တယ်နော်နေရပစ္စည်းပဲကြလိုက်ယေမှန်ပါဗျာမှန်ပါတယ်ကြလိုက်ယေမှန်ပါဗျာတကတဥနာပစ္စည်းကြလိုက်ယေမှန်ပါဗျာတကတဥနာပစ္စည်းနေရပစ္စည်းနေရပစ္စည်းပဲပြောနော်မှန်ပါဗျာနေရရဆိုရရရတို့ပေါ်လာတာကြလားမှန်ပါဗျာဣအာဝုံလာတာလားကြလားယေမှန်ပါဗျာအဲ့ဒီဣကိုမှအေးပြုထားတဲ့ပုံစံနေရပစ္စည်းမဟုတ်ဘူးကြလားနေရဆိုဓာတုနဲ့တကွာလောက်တာဟိုကြလားဓာတုမရှိလို့လေဒါကြောင့်မနေ့ကပထမပြောတာမှန်ပါတယ်ကြလားအေးညာမတ်တာနော်ဒီတကုနေရံပြောတတ်ပြီနော်တကုနေရောလို့တကုနေရံလို့ကကြလားဒီတကတဥနာပစ္စည်းနေရပစ္စည်းလို့မှတ်ကြလားယေဣအာဂုလာဓာလို့နော်ရှင်းမလားယေဒီနေရကနာအခြေရတယ်လေနာဒီပါခြေရတာဟုတ်เออยาจ๋ายาดูบ่ล่ะเอออีอากูมาเอปิ่วทาดีโลมัดตาดิจ๋าล่ะครับๆเดโกมีจ๋าโกมต้องล่ะครับๆโกมครับเนาะกงสงนั่นเนาะมะเนี่ยครับๆไบกัมมะเนียนปี้ได้เนาะครับๆอัตตหาริยาโกมีปี้แกเออแล้วสรุปปี้ตาบิสีสองพวกกันเนาะนัมเบอร์4สองหรอล่ะครับๆแกเนียสรบยาจีเยชิสั่วเฉ็ดไปตั้วมั้ยเนาะเนียสรบยาจีชิสั่วเฉ็ดตั้วจ้ะသမုဒိတဝကိဗရာဟုသမုဒိတဝကိဗရာဟု
Tamu dapat kain mau punya jalan, no, belok belok dia nak dua sorgi dah ni. Tamu ni dapat dah tidak. Tamu ni dapat dah tidak. Kain mau dong, no, dari jangan mah. Tamu ni dapat dah tidak. Tamu ni dapat dah tidak. Tobi, show dah jauhka, dah sorgi dia nak, no, mesti umpam sih sedap lah. Jadi mana? Yoga, yoga. Jadi itu nama ngam aja lah. Kenapa? Nama ngahu. Seru je saja. Tapi dah pada tidak. Yoga, yoga. Rahadi pun dia biga. Rahadi tidak licang. ดาดีดาโยดายอกาอรหาดิพ้นญาบีกาอรหาดัดอรหาดัดดีดาลีจังเอ๊ะตะไอ้จังเนาะมาไก่มาจังเนาะตะวันนี้ตะบาพี่เด้ตะไรบู่บู่เด้โยดาโยกาอรหาซาเด้ตะราเนี่ยพ้นยินเนี่ยอรหาตะไรเนี่ยจังนายเนี่ยกว่าเด้โหด้วยล่ะครับเนาะเอ้อตรอตะบี้รอโหลเข้ไปดิเนาะโหปรมะโยดาเนี่ยดิ ตัมโมดิโนยุทธะภาวะโดสะตัมโมธณียังสรุปว่าดิอะนี่แม้บาเนี่ยพ่นตัวเลยยุทธะเนี่ยพ่นสาธุสาธุแม่ตัมโมดิโนยุทธะภาวะโดสะตัมโมธณียังเอ้บาเนี่ยพ่นไงเหรอยุทธะเนี่ยพ่นยุทธะเนี่ยพ่นตาเลยตัวบ่ล่ะเออไอ้รู้สุยตัมตัมโมนี่ตับบาตัตติดาโหเด้ดีนี้รู้สุยตัมโมธณียังโหบาจังไล่โหเฮ้เรเจนเรเจน ได้ล่ะครับครับทีบ่จ๋าเนาะครับครับเออได้จ้ะนามริตะบะดัตติดาผู้ยุทธะยอกะอรหาติพ้นปะภีกะอรหะดัตติดาลีจังอะรามะแกแกบ่งน่ะโตเอาล่ะครับครับบ่งน่ะโต ใช่แล้วสิอัฏฐกถานอกดีกาคว้ยกามัจจานีนวะ ชีอัฏฐกถานอกดีกาဆိုတာကเนาะယုတ်တာစာတောင်နေတာဗာဖြစ်တဲ့ကိဉ္ဏဘုရားဒါမှန်ပါဗျာနော်ယုတ်တာစာတဲ့သရာနဲ့ဖွင့်နေနေရမှာကမ္မတ္တကြံလို့ပရမနိမပြောခဲ့ဘူးလားပြောခဲ့ပါတယ်ဗျာအဲ့ဒါကမ္မတ္တနိယအဋ္ဌကရာနိဗာတဲ့ကြာလားမှန်ပါဗျာကမ္မတ္တပြုတဲ့နိဒီဘယ်သူနိတော့သရာနိနော်အရဟတရိတ်ကြံတဲ့နိဒီပြီးကြာပြီလို့ပြောနေတာ
siapa nak ye? Si atagra naudi ga, kue ga maja ni nawa makai no. Yoda zadi ne pun ye, gamada jane ni di. Rada rei jane ni di. Ida ki. Cama kelahi, cama ke. Kepung dah zadi no, kepung dah guna apa dek? Tawari do. Yoga bawa dosa damo jadiye. Hobi. Damo di do yoga bawa dosa damo jadiye. Eri maji damo jadiye sura damo di dama. Dari bahu jano no. Di kali jano mana? Damo di do yoga bawa dolo yoga darane puyi jalo. Bajam eh? ดันนี่ยาดูหน่อยฮะบาปิจารณ์ครับเคยสิครับนี่ยาดันโมดันนาบ่บาดันนาไม่ได้ครับดันนี่ยาดูเนาะเช่นน่ะบ่อีกาไปสิบ่ล่ะดันนี่ยาดูเนาะเช่นน่ะบ่อีกาไปสิบ่ล่ะอีกาตัวก้าวยาบิองบ่เนาะครับอีกาตัวบาลงมาบ่ครับก้าวยาบิเอ้ก้าวยาบิว่าได้แม่จ้ะล่ะครับเนาะก้าวยาบิเนาะตะกาเรเนี่ยอีกาไปสิจําเลยส่วนเนาะบ่มาไม่รู้บ่ครับดันโมดันนี่กาบ่เนาะครับเข้าล่ะครับครับเข้าล่ะครับ ดำโมดันนี่กาดูเช่นเช่นเนาะดำโมดันนี่ยานุสิเนี่ยเก็บไปลงจามุกเองคนเสียเอาชีวิตน้อยกว่าอีดีกาที่ทำอยู่บ่อยานุเอลูโลชิดาจ้าไรเอลูโลชิโอชิดาเดี๋ยวเทมาอุจิโนอียาโร อีกาโร่ไม่ใช่กูอยากจะอะไรอียาไม่ใช่อยากจะอะไรอยากจะเอาชีน่าอาวุชีบ้านเนาะเสียดระจีน้อยกูอีกาโร่ไม่รู้ว่าอะไรมาเกิดหรอเนาะไม่รู้เลยไหมเออรู้จักรู้ทราบไหมแกตามโมดันนี่ยังโตตามวิดาบ้าจะได้บ่กูตามโมดีโดยูดาบ่าวโดยูดาตระหนี่กูอยากจะเอา ดามอดีดงราดีดีดามอดีดงแล้วไรยาดระดับธรรมดาเนี่ยนะอายาดูยาดามอดนายาอายาดูจริงยาละดามอดนายาดามอดีดงวะดงเนี่ยเลยยาแจ้งดูสุกดามอดนายาดามอดีดงวะราดีดี ตามโมดันนี่ยังหูอะไรดีได้วาสนาดาบิวาลีจามาลีรู้จักหรอมาไงมาเรียนเรียนอะไร Sudah bingung? Sudah ya. Tidak, namo dan nabu. No? Namo dan nabu. Ika bisi. Kau yabi. No? Sudah ya. Kau yabi. Namo dan ni. Ya, lupi. No, di. Ni ne, di ga ne si no, iku. Idiga, tapi boleh jalan. Belum wali, no. Kalau tak ada kerja, ada suruh dia lagi. Namo di do radhi di, namo deni kang.
Damodi dong, radidi damodi dikam. Oke. Magalai. Demamian. Ada apa? Dadiwa. Dadiwa. Damodaniyan. Damodaniyan. Sedhauda nei nadi. Sedhauda nei nadi. Imam matan dadi didi dadhatan. ဒီကဘီစီကာဟုရာဘူးထာဒီလိုမှာကြားလိုက်ရပါဗျာဒါဒီလက်ကံဒီကပြောနေရနော်ပါပါဗျာ
damahi no tabe pyo wa la mnyi do i yo i di yo shou ni no la ma pyo nai ye pi si ba no ma ba ya ai di ga ri chi pi do di ne ya so ro bya ji ya di ni yan ni ye da ja la ma ba ya po ma mi na ma pi la ha ma pi ya ya ra ma ra ma တတနေယတိတတနေယတတနေယတိတတနေယတိတတနေယပတိတဗ္ဗယုတ်တာပတိတဗ္ဗယုတ်တာပတိတဗ္ဗယုတ်ကံမာတိတ္တိလေးတဲ့ဓာတနေယတိဓာတနေယံဒီကဓာတဓာတနေယံဟိုဆက်ပေါ်နေပတိတဗ္ဗယုတ်တံကြီးကျွတ်ဒီနေရှင်ဤဟုတ်ကဲ့ဟဲ့တမားရဟေเออไอ้นี่มาเนี่ยเบลิโอတို့อ่ะဓာတ်တနေရံကိုဗာကျမ်းတော့မှာတို့တရိတ်ကျမ်းမှာတရိတ်ကျမ်းမှာဗျာတရိတ်နာမို့เนาะအဲ့ဒီတရိတ်နာမို့ကိုမှာဓာတ်တနေရံဆက်ပုံနဲ့ပတိတဗ္ဗယုတ်တကံလို့ယုတ်တတရာနဲ့ဖွင့်သွားတယ်လို့ပြောเนาะပါပါဗျာဒါကြောင့်ဓာတ်တနေရံကိုဗာကျမ်းရမယ်တရိတ်ကျမ်းတရိတ်ကျမ်းဗာတရိတ်ကျမ်းမယ်တရိတ်ကျမ်းနမေဗာကျမ်းမယ်ရဟတရေရဟတရေကျံဒီရဟတိတရေဘယ်လိုပြောရပါအဲပြောရဟတိတရေကျံမဟုတ်လားအဲ့ဒါမှာနော်ဓာတ်တနေရညာတော့နော်ဓာတ်တနာဘုံနေရပစ္စည်းလို့ပြောပါပြောရင်ဓာတ်တနာဘုံနေရပစ္စည်းဟေးလူပဲကြောင်ဟုတ်လားကြီးပြောရင်ဗာကြောင်ရမယ်ဓာတ်တနာဘုံနေရပစ္စည်းနေရပစ္စည်းကနာချီတော့အေရကြာဟုတ်လားကြီးအဲ့လိုပြောတော့နော်အဲ့ဒါမှတ်တာလို့ဒါဒီလိုတော့ဟိုကိတ်ဝင်တော့အရှင်းရှင်းပဲလေဟောဓိတာတဟုတ်လားယေဓိတာတအနိယမစီဟောဓာယေမှန်ဓိတာတအနိယမစီပဲနော်ဓိတာကိုဓာတာပြီးတော့ဓာတာပြောလာယေမှန်အေးနော်အသားနေရာနေရာတော့ခြေကပ်ဟုတ်လားယေမှန်အေးအနိယကပဲနိယကနေကိုအေပြုတ်ထားတာကိုရကိုလည်းဘေဘောလာထားတော့ဓာတနေရန်ရမလဲရမဟုတ်လားယေမှန်ရှင်းမလားယေမှန်အဲ့ဒါဓာတနေရန်လို့ခေါ်တဲ့အတွက်ကြောင့်အနိယမစီပဲတွေ့လားယေမှန်ဟုတ်ကဲ့လားဟုတ်ပါဗျာဒါကဘာကြံတဲ့ဝါတာတို့ကြိတ်ကြံတဲ့ကြိတ်ကြံတဲ့ဝါတာတို့တော့တတိယဆိုရင်တတိယလိုကြံရတော့မှာဘောလာကြီးနော်အဲ့လိုဆိုရင်ဓာတ်တဏီယံနဲ့ဆက်ပုံမှာပေါ့နော်ဓာတ်တဏီယံကိုပတ္တိတဘယုတ်တကံလို့ဖွင့်လိုက်ကြအောင်လေဟုတ်ကဲ့လားယေပြောဟာဓာတ်တဏီယံဓာတ်တဏီယံပတ္တိပါရီတော်လာရောက်ကြတယ်။အေးနော်။နေရတော်ကြီးကမှတ်ချက်ရေးတယ်ဒီမနော်ကွာ။နော်အီနိုင်ဓာတ်တနီယာနိုင်တဲ့အီကိုနာတော်တာ။ဟိုသူတို့ကြံတယ်လည်းကြံရတာဟုတ်လား။သူတို့ကြီးကြံကြတော့လေဒုဒ္ဒံပြောမကြံလည်းကိုယ်အောင်ကြံမှာပြောလို့ကခက်လို့တာလေ။ဓာတ်တနီယာဓာတ်တနီယာကြီးတာအဖွန်အာတောင်းဝန်နာကြီးတာဓာတ်တနေရနာအီကိုအေပြု၍ဓာတ်တနေရန်ဟုပုံပြီးသည့်အဖြစ်နည်းနဲ့ကြတာနော်ဓာတ်တနေရမှာနော်နေရအီကိုအေပြုအေပြု၍တဲ့ဓာတ်တနေရန်ဟု
ပုပ်ပြီးသည်အဖြစ်နဲ့ဟောဓာတိတောဓာတနာဝရတိတိဓာတနေယံရရတိတတဲ့ဝိကပြုရမည်ဖြစ်ကုန်ပြသည်တဲ့ဆိုကြည့်ရနော်ရှင်းရှင်းမဲ့ဒီလိုတို့ချမလာရင်ဓာတနေယံမလို့တော့မှာနော်မှန်ပါဗျာဓာတနဲ့ဓာတနာလို့ပဲလို့မယ်ရှင်းရှင်းမဲ့နော်ဓာတနာဘုကုဏလိုပဲနေရပစ္စည်းပဲကြာတယ်မှန်လားမှန်ပါဗျာနေရနာချီတော့အေရကြာကွာနော်ဒီကြောင်ဓာတနေယံဟူသောတံဝိတ္တဘာတတိဏမောပတိတ္တဘာယုတ်တကံယုတ်တတရာနဲ့ကိုရပြတော်ဆိုတာအဲ့လိုပဲဆိုတော့မကြလာရေခဲ့တာမတ်ဓာတိတောဓာတနံဝါရတိတိဓာတနေယံဟူရတိတရေဝဇဏတပြုသိစေသည်လို့မှတ်ခဲ့တော့နော်ဓာတနာဘုနော်နေရပစ္စည်းပြန်မထားရလားမှန်ပါဗျာကိုတော်ပြောဖို့မလိုခက်ခက်နေဒသနာပုနေရပါစေဒီဒါတရိဏညာရတာနော်မှန်ပါဒီအဲ့ဒီအဲ့ဒါကိုမှပတိတ္တဘယုတ်တကံလို့ယုတ်တနဲ့ဖွင့်ရကြလို့ကြားလိုက်မှန်ပါဓတိတုံဘုမြင်ခြင်းကဝါရဏိကဒသနာဘုမြင်ခြင်းကိုအရတိထိုက်ဣတိထိုးကြောင့်ဒသနေယံဟောလိုက်မှန်ဒသနေယံမြည်အဲ့ဒါလို့အရတိတရေဝဒနာတာပြူမခဲ့တော့နော်မှန်ပါဗျာဒီအဲ့ဒါဒီဃာနီးတွေခေါ်တာဘောလားကြီးမှန်ပါဗျာဒီဃာနီးလို့မှဥစဉ်လို့ပါနော်မှန်ပါဗျာအေးဒီဃာနီးပြောတာအေးစာမွေးကြတော့အထကရာနီးပဲဥစားပြီးဖြေခဲ့ဘောကြလားမှန်ပါဗျာစာမွေးကြတရားတွေဥစဉ်လို့ပါနော်ဒီဃာနီးပြောတာခက်မှာပါဘူးလားခက်ပါတယ်ဗျာအေးအထကရာနီးတိုင်ဖြေခဲ့ကြကြလားဒီဒါကြောင့်ဓာတ်ဓာတ်တနီးယံကိုမှပတိတ္တဘယုတ်တကံလို့ဆက်ဖွင့်တာပါကြလားအေးဓာတ်တနီးယံဖြင့်အဲ့ဒီဓာတ်တဲ့နေရာကဒိတာတဲ့အနိယပစ္စည်းဖြစ်ကို၎င်းလို့ပြောရမှာနော်အဲ့လိုပြောဆောင်မို့ကြတော့အထက်ကလိုက်တိုင်ပေါ်ခဲ့ကြဒီကာဒီရှုပ်မှသူ့ကိုကြားလာအေးအဲ့ကြတော့မှယင်းပုတ်ကိုခုနလိုပဲနော်ဒီပတ္တိယတေဒီဓာတ်တဲ့နေရာကိုကမ္မတဝဇနာတပြုအနိယပစ္စည်းကအနတ်နိုင်တက်ဒါပဲဖြစ်ခဲ့နော်အေးဒီကာလို့ဆိုရင်တော့ခုနပြောတဲ့နော်ဓာတ်တဲ့နေရာကဓာတနာပုတ်တက်လာအနိယပစ္စည်းလို့ပြောပေါ့နော်ရှင်းမလားရေရေနေရပစ္စည်းရတ္တိအနတ်၌တတိပြုကို၎င်းဓာတိတုံဓာတနာဝရတ္တိတိဓာတနေဓာတနေယံဟူဟောလားရေအေးခုနပြောရတ္တိတွေဝန္ဒနတပြုလို့သိစေသည်ပေါ်ခဲ့ကြနော်ဒီကဏိရတော့ဟိုခက်တယ်ဟဲ့လားဒါလည်းအောင်ပြောတာဒါပြီးပြီနော်ပါပါဗျာနောက်သွားဓာတနိယောတိလောကကြီးဒီနေ့ပြီးတော့ဒီနေ့နေရာဆိုကြီးဖြစ်သွားကြလားဓာတနိယောတိဒီဝတ္တံမိပတ္တန္တာနာဒီဝတ္တံမိပတ္တန္တာနာအတိတ်ဒီကရဏတော်ဓာတနာရောက်ကိုတိဝတံမိပတ္တန္တာနာအတ္တိကရဏတောဓတနာရောက်ကိုဒီထတိနင်္ဂါတိဒီထတိနင်္ဂါတိဒီလက်ကံတကရာပြန်ကြည့်ဟုတ်လားဤသောဏဒါနာနော်မှန်ပါဗျာမထသုံးနှစ်ရှင်ကဘုရားဗန္ဒနာတကရာမှန်ပါသုံးဆိုတော့နိုမေဇီမမေဇီမမဟုတ်လားဤမေဇီမမေဇီမဗန္ဒနာမထသုံးနှစ်ရှင်ကဟုတ်ကဲ့ပါဗျာဒါတဏီယောဒီဒါတဏီယောဒီကဒီဝတ္တံပြီးတနစ်ပတ်လုံးလီပတ်တန်တာနာကြီးကုံသောပုဂ္ဂိုလ်တို့အားအတ္တိကရဏတော်ရောင်ရဲခြင်းကိုတိတ်တရားရောင်ရတာကရဏပြုအပါတော့မပြုတာကြလာရဲ့ရောင်ရဲခြင်းကိုမပြုတတ်သည့်အဖြစ်ကြောင့်ဒါသနာရောက်ဖို့ကြည်ယူခြင်းကထိုက်ဤဟုတ်ကဲ့ပါဗျာဘုရားရောက်ကမကလာအေးအဲ့ဒါပါပဲအဲသောဏဒါနတော့ပေါ့မှာနော်သောဏဒါနသောဏဒါနပုံနာရတာကအခုနဓာတ်တဲ့နေရာကပူရံပေါ့မှာနော်ပြီးပြီးဟုတ်ကဲ့ပါဗျာခုနပူရံလို့မှတ်တာခုနကိုလျှောက်ပြီးရောက်တော့တောက်တာပဲဒါသောဏဒါနတော့တာရှင်းမလားဟေးဒါကြောင့်ဓာတ်တဲ့နေရောတော့တောင်းလေးတတ်ပါ
တရိဏဘုဘုဒသနာရောက်ကိုလို့ရောက်ကသနာနဲ့ကိုယ်ပြတော့ရောဟုတ်ကဲ့လေသနာပြရအောင်ဟေးဒသနာအာရပြုရင်တော့ကဲတရထဒသနာယဒသနံဝါနှမျိုးလို့ရတ္တိတိဒသနီယောရှင်းမလားဟေးသနာပြရအောင်အဲ့လိုလို့ရတ္တိရေကြဒသနာယဖူးမြင်ကြည့်ရှုခြင်းကဝါဒနိကဒသနံကြည့်ရှုခြင်းကိုရတ္တိထိုက်ဤဤထိုကြောင့်ဒသနီယောမကဲရောနော်ဒသနာဘုပဲကြားလာရေသမာဗျာဒီကပစ္စည်းပဲနော်သမာဗျာကရပြီလားနော်ဒသနာဤရဒသနီယဖြစ်သွားအဲ့ဒီဤကောမှာဤထပ်ပြီလားကြားလာရေသမာဗျာဒီအရာမကဲရောပြီးပြီနော်သမာဗျာဝင်းနေကြည့်တာလေဒသနီယောဒီဒသနာရောဘောပဲကြားလာရေသမာဗျာအရာမကဲဒသနာရဟတိဤဒသနီယောဒေနာဟဒသနာရောဘောဒီဟောတာတကပြတယ်ဆိုကြီးကဒသနာကြည့်ယူခြင်းကိုအရတိထဤဤထိုးကြောင့်ဒသနီယောဒသနီယမိဒေနာထိုးကြောင့်ဒသနာရောက်ကိုဒီဒသနာရောက်ကို၏အာဟအထက်ကရာစရာဖွင့်တာပါတဲ့နော်ဒသနာရောက်ကိုလို့ဘာလို့အထက်ကရာစရာဖွင့်ရတာတို့ဆိုတော့အဲ့ဒီဒသနီယောဆိုတဲ့ပုဂ္ဂိုလ်ဒသနာအရတိဤဒသနီယောလို့အရတိတည်းဝေဒနာတာပြုတ်လို့သိစေခြင်းလို့ကွာလို့ပြောတာနော်မှန်ပါဗျာဒါကြောင့်ညီအစ်ကိုတို့ပြန်ကြည့်ရရန်တကလုံနေတာလားမှန်ပါဗျာအရန်တကမအဲ့ဒီတီကားတွေကြည့်ပြီးတော့ဖောပြနေတာကြားလားမှန်ပါဗျာဒသနာရတ္တိတိဒသနီယောဒေနာဟဒသနာရောက်ဘောတိဒီတီတသုံးတင်ကဒါဒီလက်ကတီကဟောင်းနော်မှန်ပါဗျာဒီတီတဆိုတာအမှတ်တာသုံးတင်ကအဲ့ဒါတီကဟောင်းဒီဒီတသုံးတင်ကဒီဒီတနှစ်နှစ်ရှင်ကဒီလကဒီကဒုတိယနှစ်ရှင်ကဒီဒီတနှစ်နှစ်ရှင်ကမာတီသုံးတင်90မာတီသုံးဒီကိုယ်ရဲ့အရာမှတ်တာမဇ္ဈိမဥပရိမာဏသာတော့ဦးရဲ့ရှိတာကြလားတမပါဗျာနော်မူလပါဏသာကပါတုလေတမပါဗျာမဇ္ဈိမဥပရိယပါတုမဇ္ဈိမဥပရိယပေါင်းပြီးတော့ဟုတ်လားတမပါဗျာဘယ်ပိုင်းပါမှန်မှန်ကြည့်ပါနော်မဇ္ဈိမလည်းပါမလားဥပရိပိုင်းပါမလားမှန်ကြည့်ရအဲ့ဒါတာရကပြတာနော်တမပါဗျာအေးသတို့ကြည့်ရတာတာရကတွေပြနေမှတ်တာကဲဓာတ်တဏီယာဒီဓာတ်နာယောက်ကအန္ထအတို့30နေလို့မှတ်အန္ထတို့34 80လို့မှတ်တာရောက်တာဓာတ်တဏီယာဓာတ်တဏီယောကဓာတ်နာယောကကြည့်ဥချင်းကထိုက်80နေမှာအန္ဓာသူ30လေးတွေ့လိုက်ကဲဓာတ်တဏီယောတော့တံဝိတ္တဗာဒိဋ္ဌနာလို့ကိုဓာတ်နာယောကလို့ယောကသရဏပြပြတော့ကြောင့်ခုနလို့ဗာကြံမလို့ရတ္တိရေချာဓာတ်နာယဓာတ်နံဝရတ္တိတိဟုတ်လားဟေ့ဓာတ်တဏီယာ80ကောင်းရပြီနော်ဒသနာယဒသနံဝရတ္တိတိဒသနီယာလို့ရတ္တိတေဝသနတာပြုလေပြီးပြီနော်မှန်ပါဗျာဒီတာပြီးပြီလားဟဲ့မှန်ပါဗျာအဲ့ဒါတော့ဒီပုဒ်တွေကိုအထက်ကရာနီးလို့ဆိုရင်ဗာကြံမဲ့သမ္မာသမ္မာသရဏကျေဒီဒီကာနီးလို့ဆိုရင်နော်သရဏကျေဒီကာနီးရှင်းမလားဟဲ့ဒီကြိုးစားနော်ဒီရပတ္တိယတေတိဒသနီယောပတ္တိတာဘောတိဝါဒသနီယောလို့လို့ကြားလားဟဲ့ရှင်းမလားပတ္တိတဘာတိဒသနီပတ္တိယတေတိဒသနီယာပတ္တိတဘာတိဒသနီယာအဲ့ဒီလေတို့လို့လေရှင်းမလားဟေ့ဘောဒသနီယောကပုံလေနေတမပါပတ္တိယတေတိဒသနီယောပတ္တိတဘောတိဝါဒသနီယောလို့အထကရာနီလို့ကြားလားတမပါပတ္တိယတေတိဒသနီယာပတ္တိတဘာတိဒသနီယာအဲ့ဒီလို့သကရာနီလောကြလာရေသမာဓိဒီဃာနီလို့ဆိုရင်တော့ဒသနာယဒသနာဝရတ္တိဒသနီယောလို့ဟုတ်လေပါငါပေါ်ရောလုံးမယ်မလောက်ပါလို့ပေါ်ရောလုံးရအောင်ဟုတ်လားရေသမာဓိဒသနာယဒသနာဝရတ္တိဒသနီယောဒသနာယဒသနာဝရတ္တိဒသနီယာအဲ့ဒီဒီလိုဒီဃာနီလောပိုင်းမလားရေသမာဒီလောက်တာပဲပါလေပုပ်ပီစီခွဲပြတာကြာကြာနေရမို့လားပုပ်ပီးခက်လို့ပြောရတာမို့လားဒီပုံပြီးတွေကဘယ်လိုပြီးသွားလဲဆိုဟာလာရေဒီတန်တရားဖြစ်စရာရှိလို့ကြလားကြားနေတာဟုတ်လားဟေ့မသိလို့တော့မဟုတ်တန်တရားတွေဖြစ်လို့ကြလားဒီအဲ့လိုပြောနေတာကဲပူဇနေယာနန်းဒီပူဇာရဟနာပူဇနေယာနန်းဒီပူဇာရဟနာခௌဒကထလက်သုံးညာလေးခௌဒကပါဒအထကရာနော်ဒါဘယ်မှာတော့ဟေ့မင်္ဂလာတို့မကြီးရပါ
a devanaza ပါဠိတော်ရေစာဒေဝနာပူဇာရဟဥဇေရိယနေအဲ့ဒါဖွင့်နေရကြလားပူဇနေရနဲ့ဒီပူဇာရဟဏကုဋကထတရား၄ကုဋကပါဒထပ်ကပူဇနေရနဲ့ပူဇာရဟဏလို့ဖွင့်နော်ပူဇော်ထိုက်ကုန်တော့ရဟနဲ့ဖွင့်နေနော်မှန်ပါဗျာဒါကြောင့်ပူဇနေရနဲ့ဘာကြံမဲဆေရိယံရှင်းမလားဟေအဲ့လိုပြောပါလေရနော် Buzo jengo ta, buza na rahdi di, buza na bone cha, rahdi di bone no, buza na rahdi di, buza ne ya, buri dalu kau no, buza na bo, buza na bo, dule ne ya buri jangan jauh no, apa jangan jauh me? Ne ya buri, eh, ya jangan jauh. Makalah, makalah, no. Buzanang rahandi di buzaniya dena buzaniya buzaniya na lu lo dah baca naro he dari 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 jangan darah no dari kalau kau nak buka macam buzada niya bisi joha buzada niya bisi no buzaniya na tu biyo bawa sih olah ye buzaniya na suruh ke no niya ga baru he อีโกเอดูเอดูอนิยะกะอีบานามัยอนิบาโซล่ะเยอีโกเอดูเอดูถ่าเรยะโกแลเวโหโลถ่าดีโหลมาจะล่ะเยครับดีถ้าจองอ่ะแกเหรอเนาะปูซีบุ้งเนมอล่ะเยครับปูซียันเตติปูซียาโซล่ะปูซียันเตติปูซันเนยายะโซปูซีปูซียันเตติปูซันเนย ဟုတ်လားဟေးအေးနော်ပုဂ္ဂလာပုဗျာနော်ပူဇာရဟပုဂ္ဂိုလ်တွေမော်လားပူဇာရဟပုဂ္ဂိုလ်တွေပုဂ္ဂိုလ်ပေါ့ကွာကြားလားဟေးနော်ပူဇာရဟပုဂ္ဂလာပေါ့ကွာကြားလားဟေးပူဇာရဟပုဂ္ဂိုလ်တွေကောဒါအချက်နဲ့ညာဆိုပူဇိယံတေတိပူဇိယံတေတိပူဇံမေယံဟေးကဲနော်တပ်ပါနဲ့ဆိုပူဇိတပ်ပါတေတိတပ်ပါနေပူဇံမေယံဟေးရပါလားဟေး ဒီတာပါနော်အေးအောင်အဲဒါမှမဟုတ်လဲနေပစ္စည်းတက်လဲသူ့ရဲ့ခိုင်းဆောင်စုတာဒီနေပစ္စည်းနဲ့မရအောင်လားဟေ့ပူဇေတက်ပါပူဇိတက်ပါယောအာပြုတာလို့နော်ပူဇေတက်ပါပူဇိတက်ပါဒီပူဇနေယာကြားလားဟေ့ပူဇာရဟပုဂ္ဂိုလ်ကြားလားဟေ့ဆိုတာပြလားဟေ့ပူဇေတက်ပါပူဇိတက်ပါနေနေရတက်နိုင်တယ်ဆိုတာဒီက ဆိုလိုက်ပူဇေတာပါပူဇေတာပါနေနေရတတ်နိုင်တယ်ဆိုတာဒီကဆိုလိုက်ပူဇေတာပါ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 ပူဇေ
Bolae. So aja bune. Buziane de buzania. Dena. Dena buzania. Eh, elu no lo ama. Ya la ye. Da jang buzani yana so le ya la ba be. Buzani yana so le ya de ya ya la. Eh la Buddha buzani ya bo lo so le. Aniya be si. Ya la ye. Eh ma ta ya. No, Buddha Buzaniya ni le jo lo ratan ni le yin ni ja la no. Hok la ye. Ratan ni le ma so ya u la. Buzaniya, Buzaniya so lo le. Eh Buzaniya, eh mu yin ba ya la ro aniya be si ya la ba ja la ye. Eh be ba ka bo kaung lo. Aniya ni di ga ni ya bo kaung da bo ja la ye. No Buzaniya lo be si da u ja la ye. No Buzaniya lo wa ho no twe ga ba lo la ye. U den lo di bi da ba be dauk ka lo ya.ဘာဝကမေတုဘာဝကမေတုတဗာမီယဒါဘာဝနဲ့မေတာလဲဟာဘာဝကမေတုတဗာမီယဘောဘာနိယပြီဟုတ်တာရေအေးဒါကြောင့်ဘလို့ရေးတင်တာတော့ပူဇနီယဘုရားပူဇနီယပွဲတော်မို့လားဟုတ်ပါဟုတ်လားရေ
တော့ဗာငါခိုင်းတာဟုတ်ရေဟုတ်လားပူဇဏီရကိုရတော့ဟုတ်လားဟေးပူဇဏီရအနိယပစီပူဇာတယ်ဟုတ်တယ်မလားဟေးအေးရိုးရိုးဗာနေအရတ္တနဲ့ရေးနေလားဟေးအေးအရတ္တနဲ့ခေါ်လို့ကောင်းပြီးတာဗာကြလားပူဇဏီရနဲ့ပူဇဏီရနဲ့ကဲဘယ်ရလွယ်တော့ပူဇဏီရလွယ်ပါတယ်ဗျာမြန်မာကလွယ်လွယ်ဆိုလွယ်လွယ်ဆိုနေတာဟုတ်ဗျာကြလားပူဇဏီရနိယနီးဆိုမခေါ်ချင်ပြင်းတာဟုတ်လားအတန်းဂရုဖြစ်မနေဘူးလားဟုတ်လားဟေးဘလို့ရွာတက်ကိုနောက်ပြဆိုရွာနဲ့မဟုတ်ရတက်ဖြစ်မတော့လားမဟုတ်လားခဲ့မှားတော့ဘယ်ဘာနဲ့ရေးရမှာလို့ဒီကနဲ့ရမွေတော့ဘာနဲ့ရေးမလို့ဒီကနဲ့ရေးခေါ်တော့ပူဇဏီရဟုတ်လားဟေးမှရေးတာတော့ဘယ်လိုရေးတင်တာလို့ဒီကနဲ့ပါလို့တော့လေအာရောတယ်မလားဟေးဒီတော့ပြောနေအောင်ဘယ်တော့လို့ဘာကံမေတုဘာကံမေတုဒီဟုတ်ကဲ့ဟေးဒီအဲ့တိုင်မဲ့တို့လူမျိုးကပြင်းသွားတာမဟုတ်လားပြင်းသွားတော့လာနော်အဲ့လိုပေါ့နော်ခုနရွာတက်ကိုရက်တက်ဖြစ်ဟုတ်လားဟုတ်ကဲ့လားဟေးအများကြီးပါလားမဟုတ်ဘူးနော်အများကြီးအဲ့လိုဟာတွေခေါ်တာအများကြီးပါတယ်လို့ခေါ်ပြတာပဲလို့ပါတယ်လို့သာကိုယ်နေမှာနော်ဒီလိုနာမှာလွယ်လျှောက်တို့ကဖြတ်သွားတယ်ပါလေကိုတို့ကလွယ်လျှောက်လို့ခေါ်တယ်လွယ်လျှောက်လွယ်လျှောက်ကလည်းဘာဖြစ်သွားတော့လွယ်လျှောက်တို့တို့ကလေးကလွယ်လျှောက်လို့ပဲရေးတာအခုအဲ့လိုမဟုတ်တော့ဘူးကိုလုံးကလျှောက်ကိုလျှောက်ဖြစ်သွားပြီစာရေးလည်းလျှောက်ဖြစ်သွားပြီနော်ဒီလိုကလေးတော့အဲ့ဒီပါလို့နွယ်လျောက်လိုပဲရေးတာနွယ်လျောက်ဖုံးကြီးပြင်စာရေးလဲနွယ်လျောက်အခုအမောမဲသူတို့ဆိုင်မုတ်တွေလည်းပဲနွယ်လျှောက်ကြီးရွာသူတို့ရာကောဟာတို့ဟုတ်လားကြီးရေးချာနေရေးမကုန်ဘူးလားဒီအဲ့လိုပေါ့လက်ပကံရွာအဲ့နာမှာလက်ပကံဆိုလက်ပုကံရေးတော့လက်ပကံလည်းတွေ့လာခဲ့ဟုတ်ကလားကြီးအဲ့လိုပေါ့ဒီရေဟိုဘက်ကအနောက်ဘက်ကရွာတော့အင်မတိရွာဟောအဲ့ခုနကပြောတာအင်မတိခေါ်တာဟုတ်လားအိမ်မတီးပေါ့ဟိုရေဘက်ကရွာကြပြီးပေါ့ဒီဘက်ကရွာမုံမဲဟိုတဲ့တဲ့ကြီးသွားတဲ့ကောင်မှရေနွားကူးရွာခေါ်တော့နကူးရွာလို့ပေါ့ကြားလားဟုတ်လားကြီးနွားကူးလို့နကူးလို့ခေါ်တာကြားလားနုအေးအဲ့လိုလေးပေါ့ဗျာနုအမျိုးမျိုးပေါ့ဟုတ်လားဒါတော့ဘယ်ဟာလားကြီးအဲ့တော့ဒါပြီးပြီမပြီးသားရေဟုတ်နားပြီးရေနေရစော်ပြကြီးရေဖြည့်စွက်ချက်ပြီးပြီလို့မှတ်ထားတော့ကြားလားဒါတီကာနီးပေါ့နုတီကာနီးမှတ်ဒါမှတ်ကဲလက်ပြန်ကြတော့စာချဖုံဖုံကလေးရဲ့ညံမကြတော့ရလားကြီးလက်ပြန်ဘုသူညံတွေအေးကာမဝါစကကာမဝါစကပစ္စယလဲတာဖုံရပြဆိုတာလေကာမဝါစကပုံချင်းကာမဝါစကပုံချင်းလဲဖုံတော့မှာနော်အေးပြောပါချင်းလဲဖုံမှာတော့ကာမဝါစကပုံချင်းလဲဖုံမှာနမေကြီးတယ်ဘာပုံချင်းလဲဖုံမှာတော့ဘေးရတာမှတယ်သူ့ပုံချင်းလဲဖုံတော့မှာကြလားကြီးလက်ပေါ်မှာဒီကမနက်ပြန်ရောက်ပြီမကြလားအဲ့လိုဆိုနက်ပြန်၄ရက်ဆိုရင်ပြီးမသွားလားကြီးအေး၄ရက်ပြီးပြီဟိုဘက်ကြတော့ဒီလိုနံပါတ်6နေရလားအေး6နေရကတော့ဘာတွေရောဟဲ့ဘာဝုဗဒံနေပြဘာတွေရောဟဲ့ဘာဝုဗဒံကဲဘာဝုဗဒံကတော့ဖြားသွားလိမ့်မယ်ပြကြလားကြီးဘာဝုဗဒံကတော့ရေးကိုရေးရမှာရဘယ်နှစ်ရက်လောက်ရေးရမှာဘယ်နှစ်ရက်လောက်ရေးရမှာတော့မဲတော့ဘာမှမဆူမရှိဘူးနင်တို့ဘာမှမရှိဘူးအာအကိုရှိတယ်ကြလားနော်အာအကိုရှိတယ်လှုပ်ထားပြရနေမယ်နော်အကိုရှိတယ်နော်အကိုရှိတယ်ဒီမှာဗလာတော်ထဲမှာတွေ့လာကိုလှုပ်ထားပြရပါဘာမှမမှတ်ဘူးသူတို့ငါဒီတိုင်းလည်းပြောဒါဒီနေ့၅အချိန်ကြောက်ရှိပြီနော်မုံတိုင်းကတော့ရေးပေါ်ရတယ်ကြလားကိုနားလည်းရှိတယ်ဒီမှာပေါ်တော်ပေါင်းမနေနော်ဒီလားဒီမှာနော်ကိုနားမုံတိုင်းကတော့ချော့မတာဘူးပေါ့ကိုရှိတယ်ဒီမှာမူကြနေကိုမယူလာနေမယ်ထုတ်လာရှိတာဒီမဲ့အပုံများရှိတယ်ဒီမဲ့နော်ရှိတယ်ဟွာလည်းရှိတာပဲဘာလည်းရှိတာတို့ဟမ်အေးဟိုဝက်ကြံတိရလည်းအကုန်ရှိတယ်ထောက်ဝက်ကြံဟောဒီမဲ့ဟမ်ကိုရှိပြီလားဟောဒီမဲ့လာလာလေးတို့ဟောဒီမဲ့ထောက်ဝက်ကြံလေးကိုတော့ကိုကတော့ရှိပြီလားဟောဒီမဲ့ကိုလုံးထားပြီလားဒါပဲရှိတာကျန်တာတော့မရှိဘူးနော်အေးနော်ကိုစင်းတို့ချတာတယ်ပါဠိဝကြတယ်မဟုတ်လားမှန်ပါဗျာအကုန်ရှိတယ်အကုန်ဟောဒီပါဠိဝကြတယ်မယ်လှလာလေးလာကြည့်ရောဒါကတော့ပုံနေကရှုံးပေးရတယ်နော်ပုံနေကရှုံးမယ်မယုံကြည့်အောင်ပါဟောဒီမယ်6ဝကြတယ်အကုန်စို့နော်အကုန်နော်လောက်ထားပြီးကြတယ်ဟိုတော့ကြာနာချတာဟိုကြတာကျောင်းကြီးဘောတော့ကြာနာချတာနော်အဲ့တော့ကြာနာဆိုတော့ဟိုနော်ဒီဆန်နာအင်းဒီညံ့နေဒီပါတော့ဆန်နေဒီဆန်စာဝါနော်ဒီကံဒီဆိုရင်ဒါလေအကျနာလုပ်ပေးတာဟုတ်လားကျာနာနာတာရကနဲ့အာဂမနဲ့မရရတာချောင်းဝကြမကိုရှိတာဒီမှာအဲဒါပဲရှိတာကျန်နေရတော့မဆုလားမနေနဲ့မရှိဘူးနော်ဒီမှာတွေ့လားဒါလည်းပဲဒီတံဝနာနိယံကတော့အချောမဟုတ်ဘူးနော်အ
ကုန်ပုံစံချုပ်တာနော်ပုံစံတွေထုတ်ပြန်ပုံစံမရှိမှာနော်ဓာတ်ပစ္စည်းပါရလားဓာတ်ပစ္စည်းမအောင်ရှင်းကြမပါဘူးကြလားဒီတော့ပုံစံတွေပုံစံတွေကိုဒီတော့နော်ဒီထဒီအန်နေပါလောက်တာတာပေါ့ဒါပဲရှိတာပေါ့အများကြီးပုံစံတွေကဒီမရှိမှာအများကြီးဒီဒါပေမဲ့ဘာဟုတ်ပဒံကြတော့အကျနာရေးမတာဘူးလားဘာဟုတ်ပဒံမလှလာလေးရှိတာဘာဟုတ်ပဒံတွေလှလာလေးရှိနော်နံပါတ်6ဘယ်လိုပဲရှိလို့1 2 3ဘာဟုတ်တာဘယ်လိုဘာဟုတ်ပဒံကမနှဲ့ရွက်ပြန်နော်ဘောရဗျာတော့အေးနဲ့ရွတ်နဲ့ရွတ်ပြပေါ်တော့ပါဘူးနောက်တတိတာလောဘံကတ်တော့ပါဟာမနေဘူးမနေဘူးဒီပဲ300လောက်ရှိတယ်ကြတော့လှလာလေးရဒီမလေးမှာပုံလေးကရုံးပြရတယ်မဲတွေ့လာတယ်ခင်ဗျာဒါကြောင့်ပုံပုံလေးမမြင်ဘူးဒီမှာလှနေရတယ်ဟာလက်ထားလေးရှိမနေပြီးထိုးပြီဟုတ်ကလားဒါကအဲ့နတ်ပြညာဘာဝုပဒံနော်ဘာဝုပဒံနော်ဘာဝုပဒံနော်เออบ่บ่มันสัจจะพ่อๆนี่ดอกมาตีด่าหมูจ้ะล่ะกูเปล่าด่าว่าจันทร์เนี่ยพ่อพี่เปล่าด่าหมูกูเปล่าด่าเนาะดีสัจจะพ่อๆเปล่าด่าจันทร์เนี่ยพ่อพี่เปล่าด่าหมูจ้ะล่ะครับกูดอกมาบลาวมาตีด่าบาวุปราณีโหตัดดอ30จอมมาสัจจะรันนี่ปี้มาบาวุปราณีน้าเลยล่ะจ้ะล่ะครับสัจจะพ่อๆนี่บาวุปราณีเบเชิญมาน้าเลยอ่ะโหสัจจะรันปี้มาจ้ะล่ะเฮ้ครับสัจจะรันปี้มาโอ้บาวุปราณีตัวราก็ဒါကြောင့်ဘာဝပဒံကျမ်းတာကိုကြားတော့မကြဘူးလားနားလေတာပြောတာနော်အေးဆရာတွေပြောတာပြောတာတော့ကိုညာမမိတာပါနော်အေးငယ်ဆရာလည်းပြောတာဒါဘာဝပဒံပို့กว่าလို့ပြောတာပဲအေးဒါပေမဲ့ကြည်တာတော့မှဩဘာလို့ဘာဝပဒံကျမ်းတယ်လို့ဆိုတာကအေးနောဇာယရန်နေပြီးလွေတလုံးနဲ့နော်အေးအဲ့လိုရှောက်ပြီးတော့လိုက်မှသာလေဒီဟာတွေရဲ့သဘောတွေပိုင်းပိုင်းတိုင်းတိုင်းသိတာဗောလားဒါကြောင့်မနဲ့ဖြံအဲ့ဒီဘာဝပဒံကိုဟောဒီစာကြဘုံဘုံကပိုင်းပိုင်းနိုင်နိုင်ချမယ်ကြလားအေးနော်လျှောက်သွားမနေနဲ့မလိုက်လိုက်ရလေချင်းဟုတ်လားပေါ်ပေါ်လေးမောင်းမိနဲ့ကြလားအေးပေါ်လေးမောင်းကဲ့တော်ပြီးရံပတ်တာရံပတ်တာကုသလကလဟာလူဘာဝိနာမဏိတာဗေဒသမရာဇတ်တာညတဝကံတုကောဘာဘုနန္ဒိတုတ္တာတုက္ခာယမတိပတ်တိအတောကမြိပါယတနိဗ္ဗာန်တုက္ခမရစေတံတိတ်တုတ္တံဘောဓာမူတိတကာရောတပ်ပေပိတ္တံဘာလိနသမာဓိရေပထာရကေတိဘောရဏမူရာသာရောဘာသာရကတိတံဝိနာတနောဝါသံတာကျိုးသာမဟုတ်ဘူးကြောက်ဘူးရှာကျော်တော့